ကပ္ပုချံအခန်းကြီး78အငယ်1မှ15ထာဝရဘုရားသည်မန်ရီတပိတ်တော်နာမှာအာဗြဟံအားထင်ရှားတော်မူသည့်အကြောင်းရာဟုမူကားနေပူသောအချိန်တွင်အာဗြဟံသည်တဲတကားဝ၌ထိုင်လျက်မျှော်ကြည့်၍မိမိရှေ့မှလူ3ယောက်ရပ်နေကြသည်ကိုမြင်သောအခါခရီးဥကြိုပြုခြင်းကတဲတကားဝမှပြေး၍မြေသို့ဥညွတ်ချလျက်အကျွန်ုပ်သခင်ရှေ့တော်၌အကျွန်ုပ်သည်မျက်နှာရလျင်ကိုရော့ကြုံမှလွန်၍မတော်ပါနှင့်ရေအနှဲငယ်ကိုယူခဲ့ပြရစေခြေကိုဆေးပြီးလျင်တစ်ပင်အောက်၌လျှောင်းနေကြပါလောမုံအနှဲငယ်ကိုလည်းယူခဲ့ပါမည်အမောအပန်းပြေသောအခါတွားကြပါလောထို့သို့သောကျေးဇူးတော်ကိုခံစေခြင်းဟာကိုယ်တော်ကျွန်ရှိရာသို့ရောက်ပါပြီဟုဆို၏ထိုသူတို့ကလည်းပြောသည့်အတိုင်းပြုပါလောဟုဆိုကြ၏အာဗြဟံသည်လည်းတဲအတွင်း၌ရှိသောဆာရာစီတို့အလင်းအမြန်ဝင်ပြီးလျှင်ဂျုံမုတ်ညက်သုံးစလဲကိုအတော့ပြေ၍နေပါပံမုတ်ကိုလှုပ်ပါဟုဆိုလေ၏တဖန်နွားစုတို့ပြေး၍နှုတ်ထွားကောင်းမွန်သောနွားတငယ်ကိုယူခဲ့၍လူလင်၌အပ်သဖြင့်မြန်မြန်ပြင်ဆင်စေ၏ထို့နောက်နို့နှင့်နို့တန်းကို၎င်းပြင်ဆင်သောနွားတငယ်ကို၎င်းယူ၍ထိုသူတို့ရှေ့၌ထည့်ပြီးလျှင်တစ်ပင်အောက်သူတို့အနားမှရက်နေ၍သူတို့သည်စားကြ၏ပြီးသောအခါတင်ဤမယားစာရာသည်အဘယ်မှရှိသနည်းဟုမေးကြလျှင်တဲအတွင်း၌ရှိပါသည်ဟုပြန်ပြော၏ထိုသူတို့တွင်တပားကလည်းဖွားချိန်စေသောအခါငါသည်တင့်စီတို့ဆက်ဆက်ပြန်လာအုံးမည်ထိုအခါတိမယားစာရာသည်သားကိုရလိမ့်မည်ဟုပြောဆို၏ထိုတို့ဆိုသောသူ၏နောက်၌တကားဝအနားမှာစာရာရှိသောကြောင့်ထိုစကားကိုကြား၏ထိုအခါအာဗြဟံနှင့်စာရာသည်အသက်အရွယ်ကြီးရင့်လှပြီးစာရာသည်မိမတို့၌ဥဒုရောက်မြဲရှိသည့်အတိုင်းမရောက်ပြီးထို့ကြောင့်စာရာကငါလဲဥပြီးငါသခင်လဲဥပြီးတို့ဖြစ်၍ငါသည်ပျော်မွေ့ခြင်းရှိလိမ့်မည်လို့ဟုဆိုလျက်တိတ်ဆိတ်စွာရဲလေ၏တင်းဤမယားစာရာကအကယ်၍ငါသည်ဥပြီးမှပါကိုဖွားလိမ့်မည်လို့ဟုဆိုလျက်အပေကြောင့်ရဲသည်နီသာဝရဖျားမတတ်နိုင်သောအမှုတစုံတစ်ခုရှိသလိုချင်းချက်သောဖွားချိန်စေသောအခါတင့်စီတို့ငါပြန်လာ၍စာရာသည်သားကိုရလိမ့်မည်ဟုသာဝရဖျားသည်အာဗြဟံအားမိန့်တော်မူ၏စာရာကလည်းကျွန်မမရေပါဟုကြောက်၍ငြင်းလေ၏မဟုတ်ဘူးတင်ရေပြီဟုမိန့်တော်မူ၏အငယ်16မှ22ထိုလူတို့သည်ထိုအရက်ကထား၍တောတို့မြို့သို့မျက်နှာပြုလျက်သွားကြ၏အာဗြဟံသည်လည်းသူတို့ကိုပို့ခြင်းဟာလိုက်လေ၏သာဝရဖျားကလည်းငါပြုမိအမှုကိုအာဗြဟံအားမဖော်မပြဘဲဟွက်ထားရမည်လောအာဗြဟံသည်ကြီးမြတ်၍တကိုးနှင့်ပြည့်စုံသောလူမျိုးဖြစ်လေမည်လူမျိုးအပေါင်းတို့သည်သူ့အားဖြင့်ကောင်းချီးမင်္ဂလာကိုခံရကြလေမည်အကြောင်းမူကားသူသည်မိမိနောက်၌ဖြစ်သောပါများအိမ်သူများတို့အားပြည့်ညတ်မိအရာကိုငါတိသူတို့သည်လည်းသာဝရဖျားဤတရားလမ်းသို့လိုက်၍ဟုတ်မှန်ဖြောက်မတ်စွာကျင့်ကြလိမ့်မည်တို့ဖြစ်၍ဂရိတော်ရှိသည့်အတိုင်းသာဝရဖျားသည်အာဗြဟံ၌ပြုအပ်သောအခွင့်ရှိလိမ့်မည်ဟုအကြံတော်ရှိ၏တပန်းသာဝရဖျားကတောတို့မြို့ဂေါမရမြို့၌ကြွေးကြော်သောအတန်သည်ကြီး၍အလုံးအပြစ်လေးသောကြောင့်ယခုငါတွား၍ငါရှိသူရောက်ခဲ့ပြီးသောကြွေးကြော်ခြင်းရှိသည့်တိုင်သူတို့သည်အမှန်ပြုသည်မပြုသည်ကိုငါကြည့်ရှုမည်မပြုလျင်မပြုချောင်းကိုငါတိမည်ဟုမိန့်တော်မူ၏ထိုသူတို့သည်ထိုရက်မှမျက်နှာလှည့်၍တောတို့မြို့သို့တွားကြ၏အာဗြဟံမူကားသာဝရဖျားရှေ့တော်၌ရက်နေလျက်ရှိသေး၏အငယ်23မှ28ထိုအခါအာဗြဟံချင်းကပ်၍ကိုရောသည်ဖြောက်မှတ်သောသူတို့ကိုမတရားသောသူတို့နှင့်တကွဖြစ်စည်းတော်မူမည်လော
ထိုမြို့တွင်ဖျောက်မှတ်သောသူ90ရှိလျှင်ဖျက်ဆီးတော်မူမည်လောဖျောက်မှတ်သောသူ90ပါသောမြို့ကိုသူတို့အတွက်မနှမျောဘဲဖျက်ဆီးတော်မူမည်လောထိုတို့ပြု၍ဖျောက်မှတ်သောသူတို့ကိုမတရားသောသူတို့နှင့်တကွကွံ့မြက်ခြင်းအမှုသည်ကိုရောနှင့်ဝေးပါစေတည်းဖျောက်မှတ်သောသူတို့ကိုမတရားသောသူတို့ကဲ့သို့ခံစေသောအမှုသည်ကိုရောနှင့်ဝေးပါစေတည်းမြေကြီးလုံးကိုစီရင်တော်မူသောသခင်သည်တရားသဖြင့်ပြုတော်မူမည်မဟုတ်လောဟုလျှောက်ဆို၏။ဒါဝရဖျားကလည်းတောတို့မြို့၌ဖျောက်မှတ်သောသူ90ကိုငါတွေ့လျင်သူတို့အတွေ့ထိုအရက်လုံးကိုငါနှမျောမည်ဟုမိန့်တော်မူ၏။တပံအာဗြဟံကအကျွန်ုပ်သည်မြေမှုန့်နှင့်ပြာတက်တက်ဖြစ်တော်လဲဖျားရှင်ကိုယခုလျှောက်မည်ဟုအာထုတ်ပါ၏။ဖျောက်မှတ်သောသူ90တို့တွင်9ယောက်မပြည့်လျင်ထို9ယောက်မပြည့်သောအတွေ့ကြောင့်ထိုမြို့လုံးကိုဖျက်ဆီးတော်မူမည်လောဟုမေးလျှောက်ပြန်တော်။ထိုမြို့၌45ယောက်ကိုငါတွေ့လျင်ငါမဖျက်ဆီးဟုမိန့်တော်မူ၏။အငယ်29မှ33တပံတုံထိုမြို့၌40ကိုတွေ့ကောင်းတွေ့တော်မူလိမ့်မည်ဟုလျှောက်ဆိုပြန်လင်ထို40အတွေ့ငါမပြုတ်ဘဲနေမည်ဟုမိန့်တော်မူ၏တပံတုံအိုဖျားရှင်စိတ်ရှိတော်မမူပါနှင့်အကျွန်ုပ်လျှောက်ပြရစီထိုမြို့၌30ကိုတွေ့ကောင်းတွေ့တော်မူလိမ့်မည်ဟုလျှောက်ဆိုပြန်လင်ထိုမြို့၌30ကိုငါတွေ့လင်ငါမပြုတ်ဟုမိန်တော်မူ၏တပံတုံအကျွန်ုပ်သည်သာရဖျားကိုယခုရှောက်မည်ဟုအာထုတ်ပါ၏ထိုမြို့၌20ကိုတွေ့ကောင်းတွေ့တော်မူလိမ့်မည်ဟုလျှောက်ဆိုပြန်လျှင်20အတွက်ငါမဖျက်ဆီးဘဲနေမည်ဟုမိန်တော်မူ၏အိုဖျားရှင်စိတ်ရှိတော်မူပါနှင့်ဒီတစ်ချိန်အကျွန်ုပ်ရှောက်ပြရစေ၏ထိုမြို့၌30ကိုတွေ့ကောင်းတွေ့တော်မူလိမ့်မည်ဟုလျှောက်ဆိုပြန်လျှင်30အတွက်ငါမဖြစ်စည်းပဲနေမည်ဟုမိန့်တော်မူ၏။ဒါဝရဖျားသည်အာဗြဟံနှင့်နှုတ်ဆက်ခြင်းအမှုကုန်စင်ပြီးမှကြွသွားတော်မူ၏။အာဗြဟံသည်လည်းမိမိနေရာအရက်သို့ပြန်လေ၏။